မင်္ဂလာပါခင်ဗျာမြန်မာနိုင်ငံမှာဆေးအာဏာရှင်ကိုခေတ်ဆက်ဆက်ဆန့်ကျင်တော်လှန်ခဲ့ကြတဲ့သူတွေများစွာရှိပါတယ်အာဏာရှင်ဆိုတာကိုလက်မခံနိုင်လို့တော်လှန်ခဲ့ကြတဲ့သူတွေထဲမှာရဟန်းတန်ဃာတွေလည်းများစွာပါဝင်ခဲ့ပါတယ်2000ခုရွှေဝါရုံတော်လှန်ရေးကစလို့ဖက်နက်မပါပူပြင်းတဲ့ကက်တရာလမ်းမတွေပေါ်မှာနိုင်ယူပေါင်းများစွာလမ်းလျှောက်ပြီးအာဏာရှင်တော်လှန်ရေးမှာပါဝင်ခဲ့တဲ့ရဟန်းတစ်ပါးလည်းဖြစ်ပါတယ်ဒီကနေ့ຫນွေဦးတော်လှန်ရေးမှာလည်းဆေးအာဏာရှင်ပြုတ်ကျရေးအတွက်ဆွမ်းဆွမ်းတမန်ဆောင်ရွက်ပေးနေစေဖြစ်တဲ့ဆရာတော်အရှင်ထာဝရကိုကျွန်တော်တို့ DNA ကတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်မင်္ဂလာပါဖုန်းဖုန်းဖေဟာဦးတင်ပါတယ်ဖေဟာအခုလိုမျိုးတပည့်တော်တို့ DNA ကို interview မေးမြန်းဝင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဖေဟာအဲမိကုံးမေးလျှောက်ခွင့်ပြုပါအရှင်ဖေဟာပထမဦးစွာရှင်ဖေဟာအနေနဲ့အဲခေတ်ဆက်ဆက်အာဏာရှင်ကိုတော်လှန်ခဲ့တဲ့အဲဖုန်းဖုန်းတစ်ပါးဖြစ်တဲ့အတွက်အဲဒီအချိန်မှာဆေးအာဏာရှင်တော်လှန်ရတဲ့အခြေအနေနဲ့အခြေအနေတွေကဘာများကွာခြားပါသလဲဖေဟာဟုတ်မင်္ဂလာပါဗျဟိုဟာတွေ့ရတာလည်းဝမ်းသာပါတယ်ဖုံဖုံကဘုလိုအင်တာဗျူးတဲ့အတွက်လည်းကျေးဇူးတင်တယ်ဗောလေဦးစားပြောခြင်းပါတယ်အာလက်ရှိဖုံတို့ဒီတမိုင်းတစ်လျှောက်လုံးပြန်ကြည့်မယ်ဆိုရင်တော့ဒီနေ့အချိန်ကအဆိုးဝါးဆုံးလို့ပြောလို့ရတယ်ဖုံတို့1988မှာဖုံက၄နှစ်သားဆိုပေမဲ့ဒီအဲ့ဒီအချိန်တုန်းကရက်ဆက်မှုတွေဗောနော်ဒီနေ့ရက်ဆက်မှုနဲ့ကြတော့ဒီနေ့ရက်ဆက်မှုကပို့ပြီးတော့ပြင်းထန်တယ်လို့ပြောရမှာပဲအဲ့ဒီလိုပဲဒီ2000ကာလနဲ့ပြန်ပြီးတော့ချိန်ထိုးကြည့်မယ်ဆိုရင်လည်းပဲတမိုင်းမှာအဆိုးဝါးဆုံးရက်ဆက်တဲ့အနေအထားမျိုးဘုံတို့တွေ့ရတယ်ပေါ့အရင်တုန်းကဒီဘုံရဲ့ဒီအတွေ့အကြုံရဆိုရင်ပေါ့နော်ဘုံတို့ကပြန်လန်းရှိတယ်ပေါ့ဒီနေ့ချိန်ခါမှာပြန်လန်းလုံးဝမရှိကြတော့ဘူးလက်ရှိအခြေအနေကပြောမယ်ဆိုရင်ပေါ့နော်အဲ့တော့ဟိုညမှာခေါ်သွားတယ်မနေ့ကအလောင်းပြန်လာထုတ်ဆိုတဲ့အနေအထားမျိုးတွေဘုံတို့ရင်ဆိုင်လိုက်ရတယ်နော်ဒီမိုကရေစီရည်ရွယ်တိုက်ပွဲတောင်းဆိုတိုက်ပွဲဝင်နေကြတဲ့ဘုံတို့ရဲ့ဒီလူငယ်မျိုးဆက်တွေအဒီမိုကရေစီသူရဲကောင်းတွေကိုရည်ရဆက်ဆက်တက်ဖြစ်တာကိုဘုံတို့တွေ့ရတယ်ပေါ့အာဏာရှင်ကတော့သူ့အလုပ်သူလုပ်သွားတာပဲဒါပေမဲ့ခန်းနာပြည်သူပေါ့အဲ့တော့ဘုံတို့ပြည်သူတွေကလည်းပဲဒီသမိုင်းမှာပြန်ကြည့်မယ်ဆိုရင်အမြဲတမ်းခွတ်လွတ်ပေးမှုပါပေါ့နော်ဗုဒ္ဓဘာသာအရဆိုပြီးတော့မှအများစုပြောကြတယ်ပေါ့လေဘုံတို့လက်မခံဘူးဘာလို့လက်မခံလဲဆိုတော့ဟိုကံဆိုတာကအလုတ်လုတ်တာပဲလေဗျာအဲ့တော့ကံကောင်းဖို့အလုတ်လုတ်ဖို့ဆိုရင်ကိုလိုချင်တဲ့ပန်းတိုင်ကိုလိုချင်တဲ့အနေတကားတစ်ခုရောက်ဖို့ဆိုရင်ဘုံဘုံတို့ကဒီကိုမကြိုက်တာကိုတွန်းလှန်ပိုင်ခွင့်ရှိတာပေါ့ဒါပေမဲ့အာဏာရှင်တွေကတော့ဟိုပြောမယ်ဆိုရင်ပေါ့နော်ဒီ1958အာဏာသိမ်းလိုက်တဲ့အချိန်ကနေစပြီးတော့ဒီနေ့ချိန်နေ့တမိုင်းမှပြန်ကြည့်မယ်ဆိုရင်တော့ပြည်သူဘယ်တော့မှမညာခဲ့ဘူးအဲ့တော့ကဘာပေါ်မှာဘုံဘုံတို့ကဒီဟိုစစ်တပ်တွေကိုပြန်ကြည့်လိုက်တဲ့အခါမှာပေါ့နော်ဒါဖုံးတို့ရဲ့စစ်တပ်ကအဆိုးဝါးဆုံးလို့ပဲပြောရမှာပဲဘလို့မှလက်ခံနိုင်လို့မရတဲ့အခြေအနေမျိုးကိုသူတို့ကျူးလွန်နေထက်ခါထက်ခါဒါပေမဲ့ပြည်သူကအချိန်ပေါင်းမြောင်များစွာခွင့်လွှတ်ပေးခဲ့တယ်ဒါပေမဲ့ဒီတစ်ခါတော့ပြည်သူတွေရဲ့နာကြီးချက်ကဖုံးတို့မှန်းဆလို့မရအောင်ဒါကြောင့်လို့ဒီတိုက်ပွဲကဖုံးတို့ယုံကြည်ပါတယ်ယုံဟိုယုံကြည်တာကဘာလဲဆိုတော့ဒီတိုက်ပွဲကအောင်မြင်မယ်လို့ဖုံဖုံယုံကြည်တယ်သို့တော့ဖုံဖုံတို့အချိန်တစ်ခုကာလတစ်ခုတော့ကြာမယ်ပေါ့နော်အဲ့တော့ရက်ဆက်ပါလားလို့မေးတယ်ဆိုရင်တော့အဆုံးဆုံးထိအာနာရှင်ကတော့ရက်ဆက်နေတယ်လို့ပဲဖုံတို့မှတ်ချက်ကျုပ်ပြခြင်းပါလေဗျာမှန်ပါဗျာအဲဖုံဖုံရဲ့ဖုံဖုံရဲ့ဘဝအကြောင်းကိုပြောပြပေးလို့ရမလားဗျာအများကြီးတော့မရှိပါဘူးဖုံတို့တော့တမင်ဟိုတမန်ယဟန်တစ်ပါးအနေနဲ့ပဲဖုံကျင်လည်ခဲ့တယ်ဟိုနေခဲ့တယ်ပေါ့နော်စာဖတ်တာဝါသနာပါတယ်စာရေးတာဝါသနာပါတယ်ဟိုအမှန်တကယ်တော့ဖုံးကြီးဖြစ်ချင်တာမဟုတ်ဘူးကျောင်းဆရာဖြစ်ချင်တာပြောမယ်ဆိုရင်ဘောမှာတော့ဘာဖြစ်လို့လဲဆိုတော့ဖုံးတို့ရဲ့မူရဇာတိကဒီလူကြီးရေအမတန်နေတယ်အင်ဂျီ30လောက်ပဲရှိတယ်လူကြီးကယာကနန်းတော့မရှိပါဘူးအရှိရတဲ့အခါကျတော့ဒီမြို့ဘွားဆရာဆရာမတွေကျောင်းလာပြီးတော့မူလန်တန်းကျောင်းလေးမှာလာစာသင်ပေးတယ်နှွေရတီရောက်တဲ့အခါပြန်သွားရင်အဲ့ဆရာမကနောက်နှစ်ပြန်မလာတော့ဘူးပေါ့နော်အဲ့တော့ယောဂလူတွေမှာဝမ်းနေကြရတယ်တန်ရောစင်တွေတွေ့ကြရတယ်အဲ့တော့ကျောင်းဆရာဖြစ်ချင်းခဲ့တယ်ကျောင်းဆရာမဖြစ်ဘဲနဲ့ဖုံးပြီးဖြစ်တယ်ပေါ့လေဘွားအဲ့တော့ဘာပဲဖြစ်ပေါ့လေကံပေါ့လေအကြောင်းတရားတိုက်ဆိုင်လာတဲ့အခါကျတော့အဲ့လိုဘောကနေဖြတ်တန်းခဲ့တယ်1992မှာဘုံဘုံသာသနာပါဆိုင်ရောက်တယ်ဒီအဲ့ဒီကနေပြီးတော့မှရန်ကုန်မှာကျောင်းဆပြီးတော့နေတယ်ပေါ့နောက်ရန်ကုန်ကနေပြီးတော့မှတဆင့်ဒီခရံကိုင်ရန်ကုန်ပါဠိတက္ကသိုလ်ပေါ့ဆရာတော်ဦးကိတ္တရာတို့ထံမှာအခြေခံအနေစပြီးတော့ဘုံဘုံသင်ယူတက်မြောက်ခဲ့တာပေါ့နော်ပါဠိစာပေတွေပေါ့အဲ့ဒီကနေမှဒီ2000ခေါင်ကာလမှာတော့ဘုံဘုံအိန္ဒိယနိုင်ငံနာလနာတက္ကသိုလ်မှာသွားပြီးတော့မှကျောင်းတက်မယ်ဆိုပြီးတော့မှလုပ်နေတဲ့အချိန်မှာပဲဒီရွှေအောင်တော်လိုင်းကြီးဖြစ်တယ်ပေါ့လေငကိုလေးကတငယ်ချင်းနေကြတယ်မှာကိုကမဟုတ်မခံတဲ့စိတ်တက်ရှိတယ်ဟိုတော်လိုင်းဒီငကင်ဟိုတော်လိုင်းစာပြီးလဲအများစုဖတ်ဖြစ်တဲ့အခါကျတော့အဲ့ဒီအနေထားမျိုးပါပေါ့နော်ဒီအဲ
ကျွန်တော်တို့ရဲ့ဒီလိုရိုက်ခန့်တရားယူပေါ့နော်တက်တိုင်းကျုပ်တုပ်ပြီးတော့ရိုက်တယ်ဆိုတဲ့ဥစ္စာငါတို့လက်ခံလို့မရအောင်အဲ့တော့မင်းပါဝင်ပေးမယ်ရမယ်ဆိုတော့အဲ့ဒီအိန္ဒိယထွက်မဲ့အခွင့်အရေးကိုလက်လွတ်လိုက်ပြီးတော့မှတော်လိုင်းလမ်းကြောင်းပေါ်ရောက်သွားတယ်ပေါ့တော်လိုင်းလမ်းကြောင်းပေါ်ရောက်တဲ့အခါလည်းပဲဘုံအစွမ်းကုန်ကြိုးစားခဲ့ပါတယ်စနေပါ20ရက်နေ့မှာတော့တက္ကသို
lo show ma ke dalo ti ni noi u do lai ma pyan chi me soe bo no noi u do lai me phit khin ma de de mai dong san so chi ya nei do uwin thain o me da bo ho myama bi ya buddha ba da sit da ri ya de ke lo pi tu di lam ma bo thwat lai pyet tat ma la lo me de de pyet tat ma be lo pyan me hou ba ma la de ba phit lo le so yin ne di tu ta ki ga sit da ri ya bo no tu ye di democracy down so de pitu de ko lan ma bon ma ma pyet tat hu bo no buddha ba da sit da ri ya lou ba ma la lo that me de kha jaro tait chain da ra tait chain ho chain ni da bo a ma ye lo pyan byo de de uwin dai ya no di ni a dei tai ma be phong mon lo di sit da ri ha bo no buddha ba da phong yin le ma chan no pitu lu lu le ma chan khali ta ngai le ma chan a kong long ko thuru ko san chin ne so yin tat pyet ni da tai pye ma အဲ့တော့ဘုံဘုံတို့ဘာလို့ကြမလဲစဉ်းစားရတော့မှဒီချိန်အဲ့တော့ तू မပြတ်သားရင်ကိုပြတ်သားရတော့မယ်အချိန်လို့ဖုံးရတော့မြင်လာပြောဒါကြောင့်မလို့ဘုံဘုံတို့ကလူငယ်တွေကြွေးကြော်ခဲ့တယ်လို့ပေါ့နော်ဒီသွေးကြွေးမှာဆုနေစရာအကြောင်းလည်းမရှိတော့ဘူးသူတို့လည်းနော်ငြိမ်ချမ်းရေးစကားလည်းနှစ်ပေါင်းမြောက်များစွာ80ကြော်ခဲ့ကြော်ကြခဲ့ပြီးပြောခဲ့တာဘာမှဖြစ်မလာခဲ့ဘူးအိမ်မက်ဆိုတာဝေးသွားပြီကွာတော့အဲ့တော့ဘုံတို့ကို့အိမ်မက်ကိုကို့အနာဂတ်ကိုကို့သမိုင်းကိုဒီနေ့ချိန်ကမှကိုယ်လည်းနဲ့တိဆောက်ခွင့်ရနေတဲ့အချိန်မှာဘယ်သူမှအားကိုးစရာမလိုတော့ကို့ပြည်သူကိုအားကိုးပြီးတော့ဒီတော်လန်ရေးခရီးကိုဘုံလို့ဆက်ရမယ်လို့ဖုံးရမြင်တာအဲ့တော့ဘုံရဲ့ဘဝသမိုင်းကတော့ဒီလောက်ပါပဲအဲ့တော့ဒီတော်လန်ရေးမှာဘုံဘုံပါတယ်ပါတဲ့အချိန်ခါမှာလည်းဘုံဘုံဒီလက်ရှိအချိန်ဒီဒါအောင်ကြီးအစိုးရအပါအဝင်ပေါ့နော်ဒါအဲမြေပြင်မှာရှိနေတဲ့ပြည်သူတွေနဲ့ဘုံဘုံအမြဲတမ်းထိတွေ့တယ်ဆောင်ရွက်တယ်ပေါ့ဟောလိုအပ်ချက်တွေကတော့နေရာတိုင်းမှာရှိမှာပါသို့တော်လည်းပဲအလုပ်တစ်ခုလုပ်တဲ့အခါမှာဘုံဘုံတို့ခေါင်းဆောင်နေအနေနဲ့ပေါ့နော်ဘောင်ခတ်ပြီးတော့မသွားဘူးကအရေးကြီးတယ်ဘောင်ခတ်သွားတဲ့အခါမှာကျင်းမြောင်းသွားတယ်အဲ့တော့ဘောင်ခတ်သွားတဲ့အခါမှာလည်းပဲဘာထပ်ဖြစ်နိုင်လဲဆိုတော့တိုင်းပြည်နဲ့ပြည်သူနစ်နာနိုင်တယ်ဒါကြောင့်မလို့ဘောင်ခတ်တာမဟုတ်တော့ဘဲနဲ့ပေါ့နော်ကြက်ကြက်ပြန့်ပြန့်မိမျိုးတို့ရဲ့ဒီပြောပြောနေတယ်ပေါ့နော်အနာဂတ်ဖက်တဲ့ပြည်တော်စုဆိုတဲ့ပြည်တော်စုကိုချီတက်ချင်တယ်ဆိုရင်တော့တစုတစည်းတဲ့တစိုက်တက်တဲ့တဝမ်းနဲ့တွားရမယ်အနေထားမျိုးလို့ဘုံတော့မြင်ပါတယ်ဗျဟုတ်တင်ပါဗျာအရှင်ဖျားဟိုရွှေဝါရုံတော်လန်ကြီးတွေကလည်းအာနာရှင်ကိုစန့်ကျင်ခဲ့ပါတယ်ဗျာအခုဒီမြေဦးတော်လန်ကြီးမှလည်းဟိုလိုအပ်တဲ့နေရာတွေကိုဟိုထောက်ပံ့ကူညီကြတယ်လည်းတွေ့ရတယ်ပြီးတော့ဒီမြေဦးတော်လန်ကြီးမှလည်းအာနာရှင်ကိုစန့်ကျင်တဲ့စိတ်အရှင်ဖျားဘယ်လိုမျိုးဖြစ်ဟိုဖြစ်ခဲ့ပါလဲဗျာဘုံမူရဲ့ဒီပြန်ပြောရမယ်ဆိုတော့ဗျာဘုံမူရဲ့ဘဝတစ်ချောင်းချောင်းလုံးမှာအာနာရှင်ရဲ့ရက်ဆက်ရုပ်မှမှုပဲတွေ့ရတဲ့အခါမှာနောက်ကိုကိုတိုင်2009ခုနှစ်မှာဒီတော်လိုင်းကြီးမှာပါလာပြီးတော့ပြေးရတဲ့အခါပေါ့နော်ဘုံတို့ဒီဒုက္ခတရားကိုကိုကိုတိုင်နားလည်ခဲ့တယ်နားလည်တဲ့အခါကျတော့ပြည်သူတွေရဲ့အခက်အခဲတွေကိုဘုံမုံတို့ကြားရတယ်ဘုံတို့ဟာရဟန်းတန်ဃာတွေဖြစ်တဲ့အခါကျတော့အများစုအားဖြင့်ပြည်သူနဲ့ထိတွေ့ရတာပဲလေနေတိုင်းဆွမ်းခံကြောက်ရတဲ့အခါကျတော့ပြည်သူတွေရဲ့ဟိုဆွမ်းလောင်းမှုပေါ်မှာမူတည်ပြီးတော့ဟာတိုးတက်တယ်အဆင်ပြေတယ်မပြေဘူးဆိုတာဘုံမုံတို့အားလုံးသိရတယ်ပေါ့နော်အဲ့ဒီအချိန်တွေကဒကာတော်မတွေရဲ့ဒီဆင်းရဲဒုက္ခကိုဘုံမုံတို့အတက်နိုင်ဆုံးဟိုကူညီပေးခြင်းနဲ့ဆောင်ရွက်ပေးခြင်းနဲ့ဒါကြောင့်မလို့ဘုံတို့အနေနဲ့အတက်နိုင်ဆုံးတငယ်ချင်းတွေနဲ့စုပေါင်းပြီးတော့မှမြေအောက်တော်တိုင်းရဲ့အစာရှိသမားလောက်ကြတယ်ပေါ့နော်နောက်ပိုင်းမှာဇီယာတော်တို့နဲ့လက်တွဲပြီးတော့လောက်တယ်ပေါ့နော်အစာရှိသမားအဲ့ဒီကနေပြီးတော့မှဒီတရောက်လျှောက်လုံးဒီတော်လိုင်းရဲ့နှစ်ခုကိုဆင်နွှဲတဲ့အခါမှလည်းပဲခုနချိတ်ဆက်တွေနဲ့ဘုံမုံတို့ပြန်ပြီးတော့မှပံ့ပိုးကူညီတယ်ပေါ့ဒီတော်လိုင်းရဲ့မှာတော့ပို့ပြီးတော့လောက်ဖြစ်တယ်နေမိတ်အညာမိတ်ကိုလောက်ဖြစ်ပါတယ်အစာပိုင်းမှာအခုကတော့တနက်2နာရီ3နာရီလောက်ပဲအချိန်ပြည့်အလုပ်လုပ်တာများပါတယ်ဘုံဘုံနေနေပေါ့နော်နိုင်ငံတကာသွားတယ်မြေပြင်ထိတွေ့တယ်ပြီးတော့ဟိုအွန်လိုင်းကနေပြီးတော့နိုင်ငံတော်မှာရှိနေတဲ့ဘုံဘုံတို့ရဲ့ပြည်သူပြည်သားတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုချိတ်ဆက်ပြီးတော့မြန်မာပြည်ရဲ့အဖြစ်အနေကိုဘုံဘုံတို့ပြောဆိုဆောင်ရွက်တာတွေရှိတယ်ပေါ့အဲ့တော့အဲ့ဒီနှစ်ခုလုံးကိုပြန်ရှင်းကြည့်လိုက်မယ်ဆိုရင်လက်ရှိဘုံဘုံတို့ရဲ့ဒီຫນွေဥတော်လန်ရေးဟာပေါ့နော်
ဒီပြည်သူရဲ့ပူပေါင်းပါဝင်မှုဟာအမခံပဲเนาะဒီနေ့ချိန်ဒီစီရီယံမိုးမင်းဆိုတဲ့ဒီစီရီယံဝင်ထားတဲ့ဖုံလို့ရဲ့နိုင်ငံဝန်ထမ်းတွေမြောက်များစွာရှိတယ်ပေါ့အမှန်တန်ကျေးဇူးတင်တဲ့ဖုံမောင်းကလေဘာဖြစ်လို့လဲဆိုတော့ဂုံလဲယူတယ်တမိုင်းတစ်ခုနေနဲ့သူတို့ရေးထိုးကြတာပေါ့အဲ့ဒီတော့ဖုံမောင်းရဲ့အင်အားတစ်ခုတည်းကြောင့်မဟုတ်ပါဘူးဒီဖုံမောင်းရဲ့ပြည်သူအားလုံးရဲ
အခုခေတ်ကပို့ပြီးတော့မှဖုံဖုံတို့ပြည်သူတွေနဲ့နှလုံးသားပို့ပြီးတော့နှိစက်တယ်လို့မြင်ရတယ်ပေါ့နော်။ဒါကြောင့်မလို့ဖုံဖုံတို့ကဒီຫນွေဥတော်လှန်ရေးအန်တီမရည်မှတ်ချက်အန်တီမနိုင်ပံလို့ပြောမယ်ဆိုရင်တော့မှပဲ။ဒါဖုံဖုံတို့အတွက်ပို့ပြီးတော့မှဒီအာနာရှင်စနစ်ပြုတ်ကြရေးကနံပါတ်1ရည်ရွယ်ချက်ပဲဖြစ်လိမ့်မယ်လို့ဖုံဖုံတို့ယုံကြည်ထားတယ်ဗျာ။ဟုတ်။ဒီမှာဗျာအဲနောက်ထပ်မိကုံးတစ်ခုကအရှင်ဗျာဖုံဖုံအနေနဲ့ဖြတ်တန်းခဲ့ရတဲ့ဘဝတစ်လျှောက်မှာအခက်အခဲတွေအများကြီးလဲရှိခဲ့မှာပေါ့နော်။ဒါပေမဲ့ဘလူးပုံစံမျိုးနဲ့ဖုံဖုံဘဝကိုရအောင်ရှင်သန်ရုံထွက်ခဲ့ပါတယ်ခင်ဗျာ။အာစိုးစားကားတစ်ခုရှိပါတယ်ဗျာ။မင်းကငါမလိန်သေးရတဲ့ဟောမင်းကငါကိုမလိန်သေးရမင်းကငါယုံကြည်မယ်ဆိုတဲ့စကားပေါ့နော်။အဲ့တော့ဒီတော်လန်ရေးမှာဖုံဖုံကတော့ဒီအားလုံးကိုယုံကြည်တယ်ဟိုအားလုံးကိုတန်ဖိုးထားတယ်ပေါ့နော်။သို့တော့တခါတလေမှာပေါ့နော်ဒီဟိုတချို့ဒီတော်လှန်ရေးပေါ်မှာဖောက်ပြန်သွားတဲ့သူတွေတော်လှန်ရေးပေါ်မှာတစ္ဆာမဲ့သွားတဲ့လူတွေတွေ့ရတဲ့အခါမှာဘုံပို့ပြီးတော့စိတ်မကောင်းဝမ်းနေစရာဖြစ်ခဲ့ရတယ်ပေါ့နော်အဲ့တော့ဒီခုနတကမေးသလိုပဲဘုံဘုံတို့အနေနဲ့ဒီဘလို့စိတ်တက်တဲ့ရက်တွေလဲဆိုရင်တော့သူတို့လိုငါမဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်တက်ပေါ့အဲ့တော့လူတိုင်းကတော့တူမှာမဟုတ်မတူတာတော့ဘုံဘုံလိုက်မတူပါဘူးဒါပေမဲ့ကိုစွမ်းနိုင်တဲ့လောက်ပေါ့နော်ကိုလုံနိုင်တဲ့လောက်ကိုဘုံဘုံအပြေဝါလုတ်ပေးခြင်းနဲ့ပြည်သူအတွက်ဘုံဘုံကိုကြိုးအတွက်တကူရီတကာရအတွက်ဆိုဘုံဘုံအေးစေးစေးနေလို့ရတယ်ပေါ့သို့တော့ဘုံဘုံဟာဒီမြန်မာပြည်ကမွေးဖွားပေးလိုက်တဲ့သူတယောက်နေနဲ့ဒီကိုအမိနိုင်ငံဒုက္ခရောက်နေတဲ့အချိန်မှာဘုံဘုံဒီတိုင်းရက်ပြီးတော့နေမယ်ဆိုရင်ဘုံဘုံလောက်ဒီစန္ဒနာလက်တဲ့စိတ်ရှိတဲ့သူမဟုတ်လောက်တော့ဘူးလူလို့တောင်ခေါ်ထိုင်မှာမဟုတ်ဘူးလို့ဘုံဘုံခံယူထားတယ်ပေါ့နော်အဲ့တော့ဒီလူတယောက်လူပိသားဖို့ဆိုရင်ဗုဒ္ဓရဲ့တရားတော်အရာကိုဒီဟိုကတရားတော်တွေအရာပါပြန်ကြည့်မယ်ဆိုရင်ပေါ့နော်လူပိသားဖို့ဆိုရင်ဘုံတို့ကဒီကိုချင်းစားတဲ့စိတ်တက်ပေါ့နော်ကိုကိုတိုင်းဒုက္ခကိုခံခဲ့ရတဲ့အခါမှာအဲ့ဒီဒုက္ခကိုနားလည်တယ်ပေါ့ဒီနေ့ဘုံဘုံကိုညီနိုင်တယ်လုံနိုင်တယ်ဆိုတာလည်းပဲအဲ့ဒီကိုချင်းဆရာဒိတ်ပေါ်မှာမေတ္တာကိုခြေခံပြီးတော့တွားတဲ့အခါမှာအရာရာအောင်မြင်တယ်လို့ဘုံဘုံတော့မြင်တယ်ပေါ့လေဒါကြောင့်မလို့ဒီဓမ္မကြီးဒေါံဆန်းဆိုကြည့်နေဘုံဘုံ20202022ခုနှစ်နောက်ပိုင်းမှာတွေ့တယ်ပေါ့နော်ဒီစတေမာတစ်ချိန်ထပ်ဆုံတဲ့အခါမှာသူကပါပြောလဲဆိုတော့မေတ္တာပို့ပေးပါလို့သူအမြဲတမ်းပြောတယ်မေတ္တာတရားဖြူတယ်မဲတယ်မရှိဘူးပေါ့နော်အရာအားလုံးကဟိုရရှိခံစားရတယ်လို့သူကပြောပါတယ်ဘယ်ချိန်မှာပဲဖြစ်ဖြစ်ပေါ့နော်ခံစားရပါတယ်လို့သူကပြောတယ်အဲ့ဒီလိုပါပဲခေါင်းတို့အားလုံးကမေတ္တာရှိလာတဲ့အခါမှာပေါ့နော်ဘာပဲလှုပ်လှုပ်အဆင်ပြေတယ်ပေါ့အဲ့တော့ခက်ခဲတာကတော့တကယ်လို့နေ့တစ်ခါတလေငိုသွားတဲ့ဘဝတွေပေါ့နော်အများကြီးတွေ့ကြုံခဲ့ရပါတယ်ဒီတော်လန်ရေးမှာအာနာသိမ့်သွားတဲ့အချိန်တွေမှာလည်းပဲတိုင်းပြေတော့နောက်တစ်ချိန်ငါတို့ဆုံရှုံဝပြန်ပြီးဆိုတဲ့အတွေ့အခေါ်ငိုခဲ့ရတာတရက်တတိနှစ်ရက်တတိလောက်ဘုံဘုံဘာမှစောင့်တာမစားနိုင်မယ်နဲ့ငိုခဲ့ရတယ်ဘာဖြစ်လို့ဆိုတော့ဘုံဘုံကတိုင်းပြေကိုအရန်တိုးတက်စေချင်တယ်တိုင်းပြေကိုပို့ပြီးတော့ကောင်းစေချင်တယ်လူငယ်တွေကိုပေါ့နော်အခုလိုကြမ်းတမ်းတဲ့လက်နက်ကြီးတွေပေးပြီးတော့မှဟိုနှုတ်နယ်တဲ့နှလုံးသားတွေကိုပေါ့နော်အကြံဖတ်တဲ့လောက်ရက်တွေကိုဘုံဘုံကမပေးစေချင်ဘူးဒါပေမဲ့ဘုံဘုံကအခုသူတို့အတွက်လူငယ်တွေအတွက်ဘုံဘုံကကြမ်းတမ်းတဲ့လက်နက်တွေပေးပြီးတော့မှအာနာရှင်ကိုတွန်းလှန်ဖို့လုပ်နေရတာဘုံဘုံကိုယ်တိုင်စိတ်နှလုံးမကောင်းရတယ်ဖြစ်ရတယ်အဲ့အတွက်လည်းပဲဝမ်းနေတယ်တခါတလေမှနောက်ဟိုဘောနော်ဒီအခက်ခဲဒုက္ခဆိုတဲ့နေရာမှာပေါ့ကိုချင်းစာစိတ်ဆိုဘုံဘုံကိုခလေးတယောက်ကဒီသူ့အမေကဖုံးဆက်တာပေါ့စကိုင်းတိုင်းနေရတယ်ဘုံဘုံနဲ့တပိတော့အခက်ခဲဖြစ်လို့ကူညီပါလို့ပြောတယ်ပေါ့အဲ့ဒီမှာဒီခလေးတယောက်ကဘာထားပြောလိုက်လဲဆိုတော့အနောက်ကနေပြီးတော့နော်ဟာမမေးဘုံဘုံဖရားတဲ့တသားတို့ဓမင်းမစားရတာ၃ရက်လောက်ရှိပြီလို့ပြောတဲ့အခါမှာဘုံဘုံနားတွေကမထောက်ဘောနော်အဲ့ဒါဟိုဝမ်းနေဆုံးလို့ပြောလို့ရတော့ဒီတော်လိုင်းမှာဒါကြောင့်မလို့လေဘုံဘုံဟိုတော်များစားဖြင့်ဟိုကြိုးစားဖြစ်တယ်ပေါ့နော်တကယ်လည်းစိတ်မကောင်းဟိုဖြစ်ရတယ်ပေါ့အဲ့ဒီအတွက်ဒါကြောင့်မလို့ပြည်သူတွေပေါ့နော်ဒီနေ့လို့တိုးတက်နေတဲ့ခေတ်ကြီးတဲ့မှာသမင်းတနက်စာအတွက်ရုံကန်လှူရှားနေရတယ်သမင်းစနက်နက်စာအတွက်ခလေးတွေဟိုသူများစီကတောင်းနေရတယ်ဆိုတဲ့ဥစ္စာမျိုးဘုံဘုံဘာသာရေးကောင်းဆောင်တယောက်အနေနဲ့အမတန်စိတ်မကောင်းဖြစ်တယ်ဝမ်းနေတယ်ပေါ့ဒီဟိုဒါကြောင့်မလို့ဒီတော်လှန်ရေးကိုလည်းမြင်မှန်းပြီးခြင်းတယ်ဟိုပို့ပြီးတော့လည်းဟ
ဟုတ်ကွာဆွေဆွေစီလုံးစေချင်တယ်ပြည်သူတွေအားလုံးပေါ့နော်ကုညီပေးကြပါလို့ပဲဘုံကတော့တိုက်တွန်းချင်တာပါဗျာဟုတ်ဒီမှာဗျာအဲခုလက်ရှိရှင်ဖျားအနေနဲ့ပေါ့နော်ဟိုယဟန်ဘဝနဲ့တော်လန်ကြီးလုတ်တဲ့အခါမှာအဓိကဘယ်အရာတွေကိုသတိထားပါလဲဖေဟာဘုံကတော့ဒီယဟန်တစ်ပါးဖြစ်ပြင်မဲ့ရှင်းပါတယ်ကတော့ဟိုဓမ္မနဲ့အာဓမ္မမှာကျတော့ဘယ်ဘက်ကနေမလဲဆိုရပုံမှာပေါ့နော်ဓမ္မဘက်ကပဲယက်တည်တယ်โอเคဘုံဘောအခုဒီတိုင်းပြည်အတွက်လိုအပ်တဲ့အဥ္စာတွေလိုအပ်တာတွေဆောင်ရွက်တဲ့အခါမှာပေါ့နော်အာရောဒာတက်မယ်ဝနည်းဥပဒေရာချုပ်ဖောက်မိတယ်ဆိုရင်ဒီနေ့မှာဘုံဘောကိုပြည်သူပြည်သားတွေကနေဒီတော်လိုင်းကြီးပြီးတဲ့ဒီနေ့အရှင်ဘုရားဒါတွေလောက်ခဲ့လို့ဒီအပြစ်တွေကျူးလွန်ခဲ့လို့အပြစ်ဖြစ်တယ်ဆိုရင်အများဆန္ဒအတိုင်းဘုံဘုံလူထွက်ပြီးတော့နေမယ်ဘုံဘုံတော့ဆုံးဖြတ်ထားပြီးသားပဲအဲ့တော့ဘုံဘုံတို့ဟာလူသားတယောက်နေနဲ့လူပိသားဖို့ပဲဘုံဘုံတော့စဉ်းစားတယ်အခုချိန်မှာဘာသာတရားဆိုတာဘုံဘုံတို့ရဲ့နှလုံးသားထဲမှာကျင့်ရတာပါဒါပေမဲ့အကျင့်ဆိုတာမြတ်စွာဘုရားရဲ့လေးသိင်ခြင်းတဲ့ကမ္ဘာတသိန်းကိုပြန်ပြီးတော့ကျင့်ကြည့်လိုက်ပါနော်လောကနဲ့လူသားအကောင်းကျိုးအတွက်လုပ်တယ်ရှင်မျိုးရတကာအကောင်းကျိုးအတွက်လုပ်တယ်တန်တရားအတွက်လုပ်တယ်အဲ့တော့တန်တရားအတွက်ကိုတော့မှနောက်ဆုံးချိန်နောက်ဆုံးဒီမှာလောက်တာနော်အဲ့တော့ဒီဘဝတစ်လျှောက်လုံးမှာလူသားတယောက်နေနဲ့ကောင်းတာတွေကိုသူလုပ်တယ်ဆိုးတာတွေကိုသူမလုပ်အောင်ဒါစီပိတ်ပင်ခဲ့တယ်ပေါ့ဒီလိုပါပဲဘုံဘုံတို့ကဘာသာရေးကောင်းဆောင်ဆိုတာကဘုံတို့ကပို့ပြီးတော့မှဟိုလူတွေပို့ပြီးတော့ကောင်းလာအောင်ပို့ပြီးတော့စိတ်ထားတွေမုံမြအောင်ပို့ပြီးတော့နှလုံးသားတွေလှလာအောင်လုပ်ရမှာလေကြမ်းတမ်းသွားအောင်လုပ်ရမှာမဟုတ်ဒီနေ့ခင်မှာတော့ဘုံဘုံတို့ကအဲ့ဒီဒေတာတွေအစားဟိုဂျင်းတရားတွေပေါ့ခက်ဆက်ဆက်ဘုံဘုံတို့ဘာသာရေးမှာထည့်ခဲ့ကြထည့်ခံခဲ့ကြဗာမဟုတ်တဲ့ငရဲနဲ့အချောက်ခံခဲ့ကြတယ်ဗာမဟုတ်တဲ့နှက်ပြေးဆိုတာနဲ့ဟိုလဲလဲပြီးတော့မှပါလို့လောဘဒေါသမောဟတရားတွေဖြစ်အောင်ဟောပြောကြတယ်ဆရာဆိုဆရာရတော်ကြီးတွေဟာအမတန်ကိုဘုံဘုံတို့ဒီတိလာတွေပျောက်ဆုံးသွားတယ်ကိုကျင့်ရမယ်အရာအဲ့တော့အကျင့်ရမယ်တရားတွေပျောက်ဆုံးသွားပြီးတော့ဘာဖြစ်လဲဆိုတော့ခုနပြောတဲ့အပေါ်ရံမှာနေဘုံဘုံတို့ကဟိုအလှကြွားပြီးတော့မှငါဘာသာငါလူမျိုးငါသာသနာဆိုတဲ့စိတ်ဓာတ်တွေဖြစ်ပြီးတော့မှဘာဖြစ်နေလဲအယောင်တွေဆိုးကြိုက်အဲ့တော့လောကကြီးမှာတကယ်ရှင်ကြည့်လိုက်ပါခြေပြန့်တဲ့ဟိုလူအဖွဲ့အစည်းဆိုရင်ဖြစ်ဖို့တခုဆိုရင်ပေါ့နော်အုတ်တိုင်းခတ်ထားလို့မရဘုံဘုံတော့အုတ်တိုင်းခတ်ထားလိုက်ရင်ကျင်မြောင်းသွားတာပဲအဲ့တော့ဟိုမြတ်စွာဘုရားပွင့်တယ်ကိုယ်တိုင်ကလောကလူသားတွေအတွက်တတ္တလောကကြီးအတွက်လို့ပြောခဲ့တာလေအဲ့ဒါကြီးကိုမေ့နေတာလားလို့ဘုံဘုံဘာသာရေးကောင်းဆောင်တွေကိုပြန်ပြီးတော့မေးခွန်းထုတ်ချင်တာဗျအဲ့တော့ရုပ်ဝါဒရေးကောင်းဆောင်တယောက်နေနဲ့ဘုံဘုံတော့ခုမင်းပြီဆိုတဲ့မြတ်စွာဘုရားရဲ့လူသားတယောက်နေနဲ့ကျင့်ရမယ်ကျင့်ဝတ်တွေကိုပဲဘုံဘုံအလုပ်လုပ်လုပ်ပါတယ်ပြီးတဲ့အခါကျတော့ဟိုအလုပ်လုပ်တဲ့အခါမှာနေရာအတွက်ဘုံဘုံအလုပ်မလုပ်ဘူးအလုပ်တော့ပဲအလုပ်လုပ်တယ်အဲ့တော့အလုပ်လုပ်လာတဲ့အခါမှာနေရာဆိုတာကဘလို့လျောက်ဖြစ်လာမှာပဲနော်အဲ့တော့အတင်းလုပ်ယူလာတဲ့အခါမှာဒီနေ့ခုံဝင်ကားတွေပြက်စီးတာပဲလေအဲ့တော့မဟာနာနဲ့ဆရာတော်ကြီးတွေပူပေါင်းသွားကြတယ်လက်တွဲသွားကြတဲ့အခါမှာသူတို့ရဲ့ခုံဝင်ကားတွေပြက်စီးသွားတာပဲเนาะအဲ့တော့ဟိုမဟာလာလည်းပဲပြောမယ်ဆိုရင်တမနာယူခြင်းနဲ့အာနာကြောင့်မဟုတ်လေပြောမယ်ဆိုရင်တော့အမှန်တကယ်တော့အကျိုးစီးပွားကာရကိုကျတာအဲ့ဒီခုံသိခါကြောင့်ဘာဖြစ်လဲသူ့ရဲ့ခုံဝင်ကားပြက်စီးဆုံးရှုံးသွားတာအဲ့ဒီအတွက်ကြောင့်မလို့ဒီနေ့ဖုံဖုံတို့ပြည်သူတွေကလက်ခံလာလို့မင်းတစ်ကဘာလုံးကလက်မခံအောင်ပြည်သူကလည်းလက်မခံတဲ့အခါသူအုပ်ဆိုးလို့ရရလားမရဘူးလေဘယ်သူမှအသိမှမပြုအဲ့တော့သူလှုပ်တဲ့လှုပ်ရဲ့အကြောင်းသူ့ရဲ့ခုံရင်ကပြဆောင်းသွားတာပဲအဲ့တော့ဘုန်းဘုန်းတော်နောက်ဆုံးပြောချင်တာတော့ယဟန်ဆိုတာကဟိုဘုန်းဘုန်းတို့လူတယောက်ဆိုရင်ပေါ့ယဟန်ပဲဖြစ်လူပဲဖြစ်ပေါ့နော်လူသားတယောက်အနေနဲ့လူလူချင်းချင်းကြိုးကိုအားထုတ်ဖို့ပဲအရေးကြီးတာပါဗျာအဲ့တော့လောကကြီးမှာတနာညတာမှုမရှိဘူးတယ်ဆိုရင်ခင်ဗျဘာသာရေးသင်ငန်းချုပ်ထားပေးမယ်အရေးချုပ်ထားတာပဲမြည်ပါပါမဟုတ်လားနော်သီလလို့အမိမှာမဟုတ်တော့ပါဘူး။ဒါကြောင့်မလို့ဟောတော့အားလုံးကိုတိုက်တွန်းချင်တာကတော့အမိခံဗုဒ္ဓဘာသာအမိခံဘာသာရေးကောင်းဆောင်မဖြစ်ဖင်းနဲ့ပေါ့နော်။ပြည်သူကိုဟိုမေတ္တာတရားစေတနာတရားကရုဏာမုဒိတာဆိုတဲ့တရားတွေနဲ့အတူဟိုပံ့ပိုးတဲ့ကုညီတဲ့သူဖြစ်အောင်ပဲကြိုးစားစေချင်တာပါဘာသာရေးကောင်းဆောင်တွေဟုတ်။ဒီမှာဗျာတချို့သောယဟန်တန်ဃာတော်တွေကအခုချိန်မှာအကောင်းအဆုအကြောင်းအကျိုးအမှားမှန်ကိုဟိုမကွဲပြားပဲဟိုဘာကြောင့်အာနာရှင်ကိုအပေးနေကြတယ်လို့အရှင်ဖေဟာထင်ပါတယ်ဖေဟာအဓိကတော့အဲ့ဒါလည်းရှင်းနေပြန်ဟိုဟိုတုန်းကဆရာတော်တွေပြောကြတယ်ဗါလဲဆိုတော့ဒီဖုန်ကြီးလောဘဟိုပင်လယ်ဝဆိုပြီးတော့အခုကဖုန်ကြီးလောဘစက်ကြဝလာဖြစ်သွားတာအဲ့တော့လောဘတက္ကရာတွေပို့ပြီးတော့များပြားလာတယ်စိစိန်တွေပို့ပြီးတော့ရင်မူလာတယ်ဘုရားဘာသာဖုန်ဝင်ကြောင်းတွေကဘာတွေနဲ့သွားတူလာလဲဆိုတော့ဟိုတယ်ကြီးတွေမော်တယ်ကြီးတွေလို့ပြည်သူကြတော့အစင်းရဲနေကြတယ်ပေါ့နော်အဲ့တော့တိုင်းပြည်တစ်ပြည်တိုးတက်ဖို့တိုင်းပြည်တစ်ပြည်ကိုကောင်းဖို့ဆိုရင်တော့လမ်းပန်းဆက်သွယ်ရေးတို့နော်ဒါဟိုပညာရေးတို့ကအဓိကကြတယ်လေဒါပေမဲ့အဲ့ဒီပေါ်မှာအားပေးမှုကြတော့ဘုန်းတို့နိုင်ငံမှာမရှိဘူး
အဲ့တော့အဲ့ဒီဥစ္စာတွေကိုအကြောင်းပြုတော့မလုပ်ကြလဲဆိုဘုံကြီးကသူတို့တက်တာသူတို့တည်တာတွေနဲ့မလုပ်လဲဆိုဇနိပတ်တွေကိုတခါတည်းအာဘောအာယံသင်အာဘောအာယံတန်တန်နဲ့သူတို့ဟောပြောကြတယ်ပြောတဲ့ပြောပြီးတဲ့အခါမှာလဲသူတို့မလုပ်လဲလူတွေကိုခုနပြောတဲ့နတ်ပြေရောက်မယ်နတ်သမီးတစ်ဖက်900နဲ့ဘာညာခံစားရမယ်ဆိုတော့ပြောဖြစ်နိုင်မဖြစ်နိုင်ခမတို့စဉ်းစားကြည့်ပါတော့အဲ့တော့ဟိုဒီစာပေရတော့ထားပါဒါပေမဲ့ဒီနေ့ခေရသိပ္ပံနည်းပညာရဆိုရင်ဒါမာယုံနဲ့အတွေ့အခေါ်ယူဆလို့သတ်မှတ်ကြတာလေခပါရီကမဟုတ်လားဒီနေ့လက်ရှိဟိုအိမ်အောင်ပြုတ်သွားတဲ့လူတော်တယောက်တည်းတောင်မှပြဿနာတက်နေရတယ်ဟို900 600ရှိနေတဲ့ဥစ္စာမျိုးမျောမှန်းပြီးတော့မှအလုတ်လောဘဖြစ်စေဒေါသဖြစ်စေမောဟဖြစ်စေဖို့အတွက်ပို့ပြီးတော့ပွားများအောင်လုပ်တယ်ဆိုရယ်အကုသိုလ်ပဲဖြစ်နေမှာပေါ့အဲ့တော့အကုသိုလ်ဖြစ်နေပြီဆိုရယ်ခင်ဗျာကုသိုလ်ဘယ်တော့မှဖြစ်နိုင်တဲ့အကြောင်းမရှိတော့ဒီနေ့ဝါသဝါလိုပုံကုန်မျိုးတွေသာသနာမှာပေါ်လာတယ်ဥဝိဒါသူလိုပုံကုန်မျိုးတွေသာသနာပေါ်လာတယ်ဆိုတာကခုနခေါင်းမိုးမှမလုံတော့တာလေသာသနာအုပ်ဆောင်ဆိုတဲ့ဇာတော်ကြီးတွေဟာအကျိုးစီးပွားကြည့်ပြီးတော့မှအာနာရှင်နဲ့ပေါင်းသွားတဲ့အခါကျတော့ဂျန်နဲ့သူ့နောက်လိုက်တွေကြောက်သူတို့ထိန်းလို့တိန်းလို့မရတော့အဲ့တော့မင်းတို့လှုပ်တဲ့အလုပ်ကငါတို့နဲ့မဆိုင်ငါတို့လှုပ်တဲ့လုပ်ကမင်းတို့နဲ့မဆိုင်ဘူးဆိုပြီးတော့ဘာလုပ်လဲမျက်ကွယ်ပြုတ်သွားမျက်ကွယ်ပြုတ်သွားတဲ့အခါကျတော့ခိုးတုံးကကျတို့ကသာသနာမှာဟိုကြားဘူးတာဒေဝရက်တယောက်ပဲကြားဘူးတာဒေဝရက်တစ်ပါးပဲရှိတယ်လို့ပြောအခုကဘုန်းတို့သာသနာမှာဘာတွေများလဲဆိုတော့ခုနပြောတဲ့ဟိုဒေဝရက်တွေပေါ်လာတယ်အဲ့တော့ကမ္ဘာဆံမျက်နှာမှာပြန်ကြည့်လိုက်မြန်မာပြည်ရဲ့ဗုဒ္ဓဘာသာတိုးတက်တယ်ဆိုပြီးတော့နော်နေကြသွားတာပို့ပြီးတော့ဝမ်းနေစရာကောင်းတာเนาะဒီနေ့ပညာတတ်ပါတယ်ဆိုတော့တိပက္ကဆရာတော်ကြီးကြီးကိုတိုင်ပါလဲအာနာရှင်နေအာနာသိန်းတာမှန်ကန်ပါတယ်ဆိုပြီးတော့ထောက်ခံချက်တွေထုတ်ပြန်ပြီးတော့มาပြောဆိုခဲ့တာလေဘလောက်ဝမ်းနေစရာကောင်းလဲဘာမဟုတ်တဲ့ဖုံဖုံနဲ့ဘာမှအဝေးကြီးမှနေတယ်ပုံရံအမင်းကြီးရတော့မှဘာလို့လဲမြမပြည်သူတွေဒုက္ခရောက်နေအခက်ခဲချင်းရောက်နေတဲ့အချိန်မှာကမ္ဘာပြည်သူတွေအမိမထားပါနဲ့ပြစ်မထားပါနဲ့ဆိုပြီးတော့တိုက်တွန်းတယ်အဲ့တော့ဘုရားဘာသာလို့ဟိုသူများအသက်တောင်မတတ်ဟုလို့ပြောတဲ့ဘုရားဘာသာတိုင်းပြည်မှာကိုယ့်ရဲ့ပြည်သူတွေကိုကြက်ကလေးငှက်ကလေးလို့ရဲဆက်သက်တက်ပြက်နေတာ哦ဘာသာရေးကောင်းဆောင်ဖြစ်တဲ့ဆရာတော်ကြီးတွေကဘယ်လိုနှလုံးသားနဲ့သူတို့နေကြတာလဲဒီနေ့စကိုင်းတိုင်းတစ်ခုလုံးကိုပြန်ကြည့်လိုက်တကတော့စကိုင်းတိုင်းဆိုတာကခင်ဗျဟိုဘုရားဘာသာဖုံကြီးအများဆုံးထွက်တဲ့နေရာဒါပေမဲ့အဲ့ဒီဖုံကြီးတွေဘာထားပြောလဲဘာမှမပြောဘူးရေကုန်နှုတ်ပိတ်နေတယ်အိုးတွေတိတ်အိုးအိမ်တွေဘယ်လောက်ဆုံးဆုံးသွားပြီလဲဟို3,000 နဲ့4,000ဝန်းကျင်ကြာမှာပျက်စီးဆုံးရှုံးသွားပြီပြည်သူတွေတန်းနဲ့နှစ်တန်းနဲ့သုံးတန်းဝင်ချင်ကြမှာအိုးမဲအိမ်မဲဖြစ်သွားပြီတနိုင်ငံလုံးမှာဒါပေမဲ့ဘာသာရေးကောင်းဆောင်လေဒီနေ့ချိန်ထိကရစ်ယာန်ကောမု슬င်ကောဗုဒ္ဓဘာသာကောအထက်ပိုင်းကကောင်းဆောင်တွေပါလုံးတယ်အရေးချုံပြီးတော့မှအာနာရှင်ကိုပန့်ပိုးနေတာအမတန်ရှက်စရာကောင်းတယ်နော်အဲ့တော့ဘုန်းတို့ဘာသာဝင်တွေကလည်းပဲဒီလိုမျိုးပုံကိုယ်တွေကိုပေါ့နော်စန့်ကျင်ကြဖို့လိုတယ်ဒီနေ့ခင်ဗျမစန့်ကျင်ဘူးဆိုရင်အနာဂတ်မှာဘုန်းတို့ကဘုန်းတို့ရဲ့မျိုးဆက်ကိုဘလို့ကိုချင်းတရားတွေနဲ့ပြည့်စုံတဲ့အဲသူတွေဖြစ်အောင်ကိုချင်းသိခါတွေထိမ့်သိမ့်တဲ့သူတွေဖြစ်အောင်ဘလို့ပြန်ဖို့မလဲဘလို့တင်ကြမလဲเนาะလောကနေတိဆိုတာခင်ဗျာအခုဘာမှမသိတော့ဘူးเนาะမင်္ဂလာတရားဆိုတာဘာမှမသိတော့ဘူးဖြစ်ချင်တိုင်းဖြစ်နေအတိုင်းပြတခုလို့ရစရာမရှိတော့ဘူးအဲ့တော့အဲ့ဒီလူဖွဲ့စည်းကိုပြန်ပြီးတော့ကောင်းဖို့အတွက်ဘုံတော့ပါလို့လေအစကနေပြန်လုံနေအဲ့တော့အချိန်ကြာမယ်အပြစ်ကနေနှုတ်ရတဲ့အခါမှာပေါ့နော်ဒါကြောင့်မလို့ဘုံတို့ဟိုစိတ်တမကြဘောတော့အရေးကြီးတာပေါ့ဗျအဲ့တော့ဘာသာရေးကောင်းဆောင်တွေနဲ့နောက်ဆုံးတစ်ခုမဲ့ပြောတယ်ဆိုတော့ဟိုဘာသာရေးကောင်းဆောင်တွေဟာဟိုအန်တပူတော့အရင်လောကောဆိုရက်မျက်လုံးနှလုံးမြင်ပါလျက်နဲ့ဇုံကန်းသွားတဲ့ဘာသာရေးကောင်းဆောင်တွေဖြစ်နေတယ်လို့ပဲမှတ်ချက်ပြုကျင်တယ်ဗျာ